အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့မင်းသမီးလေးနဲ့ပဲစီဆိုတဲ့ပုံမြင်လေးတွေဖြစ်ပါရဲ့ရှင်။တခါတော့ကမင်းသားလေးတစ်ပါးရှိခဲ့ပြီးသူကချောမောလာပါတဲ့မင်းသမီးလေးတစ်ပါးနဲ့လက်ထပ်ချင်တဲ့ဆန္ဒရှိနေခဲ့တယ်။သူရည်မှန်းထားတဲ့မင်းသမီးလေးကတကယ်မင်းသမီးဖြစ်ဖို့တော့အလားအလာရှိရမယ်လို့သူကစိတ်ကူးထားတယ်။သူအချိန်မှာမင်းသမီးဖြစ်လာမဲ့သူတွေကလည်းယုံကြည်ထားရတဲ့လောက်အများကြီးရှိနေတယ်လေ။မင်းသားလေးကသူ့လိုချင်တဲ့အရေးချင်းတွေနဲ့ပြည်စုံတဲ့မိမပြိုကိုရှာဖွေဖို့ကဘာကိုနှစ်ချိန်လောက်ပတ်ပြီးခရီးသွားခဲ့တယ်။ထိုကာလတွေမှာတွေ့ရတဲ့မင်းသမီးတွေအားလုံးဟာတော်ဝင်ချက်တည်းတစ်ခုမဟုတ်တစ်ခုလိုအပ်နေတာကိုတွေ့ရတယ်။နောက်ဆုံးမှာမင်းသမီးရှာပုံတော်ဖွင့်တဲ့မင်းသားလေးလည်းတိတ်ကိုပင်ပန်းလာပြီးစိတ်ပြန်နေခဲ့တယ်လေ။ဒီတော့သူ့အိမ်ကိုပြန်လာခဲ့လိုက်တယ်။သူဇနီးအဖြစ်တတ်မှတ်နိုင်မဲ့မင်းသမီးအစ်စ်အမှန်ကိုရှာမတွေ့ခဲ့လို့သူတိတ်ကိုဝန်းနေသွားခဲ့တာပေါ့။တညနေမှာကြောက်စရာကောင်းတဲ့မုံနှမ်းကြီးတစ်ခုတိုက်ခတ်တယ်။ကောင်းရင်တစ်ခုလုံးမိုးသားတိမ်လေးတွေမဲမောင်တက်လာပြီးလျှက်စည်းတွေအသက်လေတွေတိုက်ခတ်လာတယ်။ခဏအကြာမိုးတွေတဲထန်စွာရွာချလိုက်တယ်။ထိုအချိန်မှာရုတ်တရက်ဆိုသလိုနန်းတော်ရဲ့တကားကိုပြင်းပြင်းထန်ထန်လာခောက်တဲ့အတန်းကြားလိုက်ရတယ်။ဒီတော့မင်းသားလေးကတကားကိုကိုယ်တိုင်ဖွင့်ပေးဖို့သွားလိုက်တာပေါ့တကားဖွင့်လိုက်တဲ့အချိန်မှာအပြင်ဘက်တကားဘွားမှာမင်းသမီးလေးတယောက်မတည့်ရဲ့နေရာကိုတွေ့လိုက်ရတယ်မိုးရေလေးတွေကြားထဲမှာမင်းသမီးလေးကစိတ်မကောင်းတဲ့ပုံနဲ့ယက်နေတာတွေ့ရတယ်သူမရင်ဆန်ရွယ်တွေကရွှဲဆိုပြီးဖြောင်းနှန်းစွာဖားလာကြနေရဲ့ရေဆိုရွှဲနေတဲ့သူမရဲ့အင်ကြီးကလည်းသူမရဲ့ခန္ဓာကိုယ်နဲ့တသားတည်းဖြစ်နေတယ်ဘာပဲဖြစ်ဖြစ်သူမကမင်းသားလေးအလိုရှိနေတဲ့မင်းသမီးလေးအစ်စ်အမှန်သာဖြစ်တယ်လို့ဆိုရတော့မှာပေါ့မင်းသားလေးရဲ့မဲတော်ကဒီကိစ္စကိုသိလိုက်တော့ခဏအကြာမှာမင်းသားလေးကဝင်ဝင်ပြူလိုက်တဲ့မိုးရေလေးစိုးရွှဲနေတဲ့မိန်းကလေးကိုစမ်းသပ်ဖို့စိတ်ထဲကနေစီစဉ်ထားလိုက်တယ်မဲတော်ကြီးကအိတ်ဆောင်ထဲကိုတတစိတ်ဝင်ရောက်သွားပြီးအိယာဘောကအိယခင်တွေကိုယူလိုက်တယ်ပြီးတော့ဂရင်ပေါင်းမှာမာကြောတဲ့ပဲစီ၃စီကိုတင်ထားလိုက်တယ်အဲ့ဒီပဲစီရီတင်ထားတဲ့ဂရင်ပေါင်ပေါ်ကနေအိယခင်းတွေကိုခင်းထားလိုက်တယ်။မဲတော်ကြီးကအိယာဘော်ကိုမှွင့်ရပေါင်း20အထိထူထပ်အောင်တင်ထားတယ်။မဲတော်ကြီးကအိယာကိုစိတ်ကြိုက်ပြင်ဆင်လိုက်ပြီးနောက်ဆုံးကြမှာအိယာရဲ့အပေါဆုံးကနေနူးညံ့တဲ့ဂုံးတက်ကိုတင်ထားလိုက်တယ်။မဲတော်ကြီးပြင်ဆင်ပေးထားတဲ့အိယာကမိုးရဲလေတဲကနေရောက်လာတဲ့မင်းသမီးလေးအိတ်ဆက်ဖို့ပါတယ်။ဒီလိုနဲ့မင်းသမီးလေးကညအချိန်တွေကိုဖြတ်တန်းရပါလေရော။နောက်တနေ့မနက်မှာသူမကိုအိတ်ဆက်ရတဲ့အခြေအနေကောင်းမကောင်းမေးလာတော့သူမကအိတ်ဆက်ရတဲ့အခြေအနေကောင်းတဲ့အကြောင်းတညာလုံးလုံးဝမလို့ပဲထောက်လျှောက်အိတ်ပြောခဲ့တဲ့အကြောင်းသူမရဲ့အိတ်ရာမှာဘာတွေပါရှိရယ်ဆိုတာသူမလုံးဝမသိတဲ့အကြောင်းဒါပေမဲ့မာကျော်တဲ့တစုံတရာကသူမရဲ့အောက်မှာရှိသလိုခံစားရပြီးအနေငယ်နာကျင်မှုကိုဖြစ်စေတဲ့အကြောင်းပြောပြတယ်မင်းသားလေးရဲ့မိခင်မဲတော်မိဖုရားကြီးကမင်းသမီးလေးရဲ့စကားကိုကြားပြီးပြုံးလိုက်တယ်ဒီအခါမင်းသားလေးကလည်းပြုံးလိုက်တယ်။ပွင့်ပွင့်လင်းလင်းနဲ့အရှိကိုရှိတိုင်းဖွင့်ပြောတတ်တဲ့ဒီမိန်းကလေးကတကယ့်မင်းသမီးလေးအစ်အမှန်ပဲလို့မေတော်ကြီးနဲ့မင်းသားလေးကအတည်ပြုလိုက်ကြတာပေါ့။တကယ်တော့မင်းသမီးလေးကတင်းငယ်တဲ့ပဲစီလေး၃စီကိုအပေါ်ကနဲ့မှွေရာရီအထက်20လောက်တင်ထားတဲ့ဂျာကနဲ့မှွေရာရီပေါ်ကဂုံးကက်ကိုတင်ထားတဲ့ဂျာကနဲ့ခံစားသိရှိနိုင်စွမ်းရှိရဲ့မဟုတ်လား။မင်းသမီးလေးစစ်မှန်လို့သာအဲ့ဒီလိုခံစားနိုင်တဲ့အစွမ်းစားရှိတာမဟုတ်လား။ဒီတော့မင်းသားလေးကသူမကိုဇနီးမယအဖြစ်လက်ထပ်လိုက်ပါတော့တယ်။မင်းသမီးလေးအဲအိယာအောင်ဂရေမောင်မှထားခဲ့တဲ့ပဲစီ၃စီကိုပြားတိုင်မှထားပြီးပြသထားတာကိုယနေ့တိုင်းမြင်တွေ့ရမှာဖြစ်ပြီးအဲ့ဒီပဲစီသေးသေးတလုံးဟာဘယ်တော့မှဖုံမတက်ပဲရှိပါတော့တဲ့ကွ။အခုတင်ဆက်ပေးမှာကတော့ဝီနီဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။တခါတော့ကဖိုးသူတော်တစ်ပါးဟာကျေးစီကလေးကိုတဝဲဝဲနဲ့ပြောင်းကိနာကဖြတ်လာခဲ့တယ်။ဟာပြောင်းဘူးလေလမ်းကြုံတော့ဝင်ချိုးမှဆိုပြီးအလူကန်စံတန်းကိုအသာချပြီးပြောင်းဘူးဝင်ချိုးပါလိရော။ဟမ်ဒီပြောင်းဘူးကလည်းအစီဆိုလို့တစ်စီတောင်မှမရှိပါလားဆိုပြီးမကြင်မနက်ဖြစ်ပြီးနောက်ထပ်ပြောင်းတစ်ဖူးကိုထပ်ချိုးလိုက်တယ်။ဖိုးသူတော်ဟာဟင်သွားကျိုးနေတဲ့ဖိုးကြီးလိုပါပဲဆိုပြီးမကြင်မနက်တိုင်းပြောင်းဘူးတဖူပြီးတဖူချိုးကြည့်တယ်။ပြောင်းဘူးစီဟာတစည်းမှမရှိလေတော့ဖိုးသူတော့လည်းဒေါသထွက်ပြီးကမင်းမှပြောင်းဘူးလေလို့မကြောင်းဝမနာသာဆဲရည်တိုင်းထွားပါလေရော။ဆဲပါများတော့ပြောင်းဘူးပင်ကဒီလိုတော့ကျုပ်တို့ကိုအယံမဆဲပါနဲ့ဖိုးသူတော်ကြီးရဲ့
မြေကြီးမှမကောင်းတာပဲကြည်ပါလားလို့ပြောလိုက်တယ်။အဲဒီနောက်ဖိုးသူတော်ကြီးကမြေကြီးကိုကြည့်ပြီးဟောဟုတ်ပါရဲ့တောက်တုံးမကြပဲအချင်တိုင်းအကွယ်နေတဲ့မြေကြီးလိုဆဲလိုက်ပြန်တယ်။ထိုအခါမြေကြီးကလည်းဟဲဘက်နဲ့ဖိုးသူတော်အရန်ဆဲနေပါလားဒီမဲ့ဖိုးသူတော်ကျုပ်တို့မြေကြီးကိုအရန်မဆဲပါနဲ့ဗျာ။မြေကြီးတွေအကွက်နေတာဟာချစ်ချစ်တော့ပူပြင်းနေတဲ့နေမင်းကြီးကြောင့်မလို့ပြန်ပြောလိုက်တယ်။ဖိုးသူတော်လည်းအပေါ်ကိုမောကြည့်လိုက်ပြီးနေမင်းကိုအေးဟုတ်တယ်လို့ဆိုပြီးတော့ဆဲလိုက်ပြန်တာပေါ့။နေမင်းကလည်းအလိုဗျဖိုးသူတော်ကြုတ်ကိုပဲကလော်တုတ်မနေနဲ့ဗျ။မိုးကမှမရွာတာဘယ်တက်နိုင်မှမလဲဆဲချင်ရင်မိုးကိုသွားဆဲပါလားလို့ပြန်ပြောတယ်။ဖိုးသူတော်လည်းမိုးကိုတတိခွားခွားနဲ့ပပတ်ဆက်ဆက်ဆဲပြန်ရောမိုးနမင်းကကြာသွားပြီဟဲမယိုင်းနဲ့ဖိုးသူတော်တင်ဟာသူတော်သူမြတ်ဆိုပြီးသူတစ်ပါးရဲ့ပြောင်မှုတွေကိုခုံးယူချိုးပြနေရမဟုတ်လောတင်လို့ဖိုးသူတော်ကမှသူတော်သူမြတ်တို့ရဲ့ဝီနီးကိုမနာယူလျင်ဗမာလာပြီးမိုးလေဝသားမှန်နိုင်ပါလေလို့ပြောဆိုလိုက်တယ်မိုးနမင်းကပြောဆိုလိုက်တဲ့စကားနဲ့မိုးချင်းတန်မိုးချိုးပြတန်တွေပါပေါ်ထွက်လာတဲ့အခါဖိုးသူတော်လည်းအလွန်အထိတ်တလန့်ဖြစ်ပြီးအလူကန်ဆိုင်တန်းကိုပါမယုံနိုင်မော့ပဲနဲ့ထွက်ပြေးသွားပါတော့တဲ့ကွယ်အခုတင်ဆက်ပေးမှာကတော့နော်ရိုဝေးရဲ့မဟူယာနတိုးဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်ဟိုးရှီရှီတော့ကစကော့တလန်ပြည်ရဲ့နော်ရိုဝေးဒေသမှာမုံဆုံမတအူနဲ့သူမရဲ့သမီး၃ယောက်တို့နေထိုင်ကြတယ်သူတို့ဟာအင်မတန်ကိုစင်းရဲကြလို့ဝမ်းဝအောင်လဲမစားနိုင်ခါလာအောင်လဲမတက်နိုင်တဲ့ဘဝကိုရောက်နေကြတယ်။မုတ်ဆိုးမရဲ့တမီးအကြီးဆုံးအရွယ်ရောက်လာချိန်မှာသူမကမိခင်ကိုအမေတမီးကိုပေါင်မုတ်ပြားဝိုင်းလေးတစ်ခုဖုတ်ပြီးမီးပြန်ကင်းပေးပါ။တမီးစားဖို့ယူသွားခြင်းနဲ့ဒါမှတမီးတို့ကံကောင်းခြင်းတွေကိုရှာဖွေနိုင်မှာလို့ပြောပြတယ်။တမီးကြီးပြောတဲ့အတိုင်းမိခင်မုတ်ဆိုးမကြီးကလှုပ်ပေးလိုက်တယ်။ဒီတော့တမီးကြီးကပေါင်မုတ်ပြားဝိုင်းကိုယူပြီးတောအုပ်ရှိတဲ့တောင်ရွာငယ်မှာနေတဲ့အဝိကျော်ရဲ့မိမကြီးစီကိုတွားလိုက်တယ်။အဲဒီမိမကြီးကသူမရဲ့စီးပွားရေးကောင်းအောင်လုပ်ပေးမယ်လို့ပြောမလားဆိုတဲ့မျှော်လင့်ချက်နဲ့ပေါ့။ရောက်ရောက်ချင်းပဲခေါ်ဝါတဲ့မိမကြီးကိုတမီးကြီးကကောင်းသောနေ့ပါခေါ်ဝါတဲ့မိမကြီးလို့နှုတ်ဆက်လိုက်တယ်။ခေါ်ဝါတဲ့မိမကြီးကလည်းကောင်းသောနေ့ပါကွယ်။မင်းကဘာလို့ရှိလို့လဲကွယ်လို့ပြန်ပြောတယ်။တမီးကြီးကကျမရဲ့ကညမကိုသိကျင်လိုပါရှင်လို့ပြောပြီးခဝါတဲ့ရဲ့အိမ်ထဲကိုဝင်သွားလိုက်တယ်။ပြီးတော့ခဝါတဲ့ကနောက်ဖေးတကားဘွားကိုဖွင့်ပေးလိုက်တယ်။ထိုအခါမြင်းပြူခြောက်ကောင်းဆွဲတဲ့ယထာတစ်စင်းကိုတွေ့လိုက်ရတယ်။အဲ့ဒီမြင်းယထာကလမ်းအတိုင်းဆင်းလာနေတာပါ။တမီးကြီးကအဲ့ဒီယထာကိုမြင်တော့ခဝါတဲ့ရဲ့အိမ်ထဲကိုပြေးဝင်သွားလိုက်တယ်။သူမကခဝါတဲ့ကြီးကိုသူမမြင်ရတဲ့မြင်းယထာကြောင့်ပြောပြလိုက်တာပေါ့။ခဝါတဲ့မိမကြီးကတမီးကြီးကိုမင်းရဲ့ကညမကိုမင်းကိုယ်တိုင်မြင်ရပြီမဟုတ်လားလို့ပြန်ပြောတယ်။ဒီလိုနဲ့တမီးကြီးကမြင်းမြူချောက်ကောင်းဆွဲတဲ့ယထာနဲ့တက်စီးလိုက်သွားတယ်။ဒီလိုနဲ့ဒုတိယမြောက်တမီးဖြစ်တဲ့တမီးလည်းလည်းအရွယ်ရောက်လာတယ်။မိခင်ကိုထုံးစံအတိုင်းပြောတာပေါ့။တမီးကြီးတုန်းကလိုပဲပေါင်မုံပြားဝိုင်းလုပ်ပေးပြီးမိခင်ပေးပါလို့သူမကလည်းကံကောင်းခြင်းကိုကိုယ်တိုင်သွားရှာဖွေနိုင်ပူပါပဲလေ။မိခင်ကတမီးကြီးတောင်းကားလိုပဲတမီးလက်ကိုစီစဉ်ပေးတယ်။ဒီလိုနဲ့တမီးလက်ကခဝါတဲ့အတော်ကြီးစီကိုရောက်ပြီးနောက်တနေ့မှပဲခဝါတဲ့ရဲ့မိဘကန်တဲ့ကနဲ့မြင်းမဲလေးကောင်ဆွဲတဲ့ယထာလာနေတာကိုတွေ့တော့တက်လိုက်သွားပြန်တယ်။ထိုအချိန်မှာမုတ်ဆိုးမကြီးရဲ့အိမ်မှာအငယ်ဆုံးတမီးလေးနဲ့မုတ်ဆိုးမကြီးပဲကြံတော်တယ်။အငယ်ဆုံးတမီးတွေကလည်းအရွယ်ရောက်လာပြန်တော့ကံညမာကိုဖတ်ကြားပေးမယ်ခဝါတဲ့မိမကြီးစီကိုရောက်ခဲ့ပြန်တာပေါ့သူမကလည်းအမနှစ်ယောက်တုန်းကအတိုင်းအစီအစဉ်တပုံစံနဲ့ပြင်ဆင်ခဲ့တာပေါ့ခဝါတဲ့မိမကြီးကသူမကိုမိဖို့ကြောင့်တကားဝါကနဲ့ကြည်ခိုင်းတယ်မင်းရဲ့ကံညမာကိုမြင်ရတော့မယ်စောင့်ကြည့်နေပေတော့တယ်နောက်တနေ့ရောက်တော့ကြီးမတဲ့မဟူရနှစ်တိုးကြီးတကောင်ကလမ်းအတိုင်းဆင်းလာတာကိုတွေ့လိုက်ရတယ်တမီးတွေကသူမမြင်ရတဲ့ကားကိုခဝါတဲ့မိမကြီးကိုပြောပြလိုက်တော့ခဝါတဲ့မိမကြီးကလည်းဒါဆိုမင်းရဲ့ကညီမကိုမင်းကိုယ်တိုင်မြင်နေရပြီပဲဒီမဟူယာနှစ်တိုးကြီးကမင်းအတွက်ပေါ်လို့ပြောလိုက်တယ်ဒီအခါတမီးထွေကထိုင်ငိုလိုက်တယ်သူမရဲ့ကညီမကအမနှစ်ယောက်တုန်းကလိုမြင်းရထားတွေမဟုတ်ပဲနှစ်တိုးမဲကြီးဖြစ်နေတာကိုတွေ့ရလို့ပါဒီလုံးနဲ့ငိုကြွေးလျက်နဲ့ပဲနှစ်တိုးမဲကြီးပေါ်ကိုတထိုင်မိလိုက်ပါသွားတယ်
သူမကခရီးဆိုင်ရင်းဆိုင်ရင်းနဲ့ဘိုက်တအားစာလာလို့မူးမေ့ပြီးရောလဲကြတော့မလို့ဖြစ်သွားတယ်။အဲ့ဒီအချိန်မှာမဟူရနှစ်တို့ကြီးကသူမကိုစာပြီးစကားပြောတယ်။ကျွန်ုပ်ရဲ့ညာဘက်နှရွက်ကိုစာပြီးစားလိုက်ပါ။ကျွန်ုပ်ရဲ့ဝဲဘက်ကလည်းစာတော့ပါလေ။ဒါဆိုရင်တင်ပြန်ပြီးလမ်းဆန်းလာပါလိမ့်မယ်လို့ပုံ။မဟူရနှစ်တို့ကြီးပြောတဲ့အတိုင်းသမီးလေးကလှုပ်လိုက်တယ်။ဒီတော့စာလောင်နေတဲ့ဒဏ်ကနဲ့တသားသွားပြီးပြန်လဲလမ်းဆန်းလာခဲ့တယ်။နောက်တော့သမီးတွေနဲ့မဟူရနှစ်တို့ကြီးတို့ခရီးဆက်ခဲ့ကြပြန်တယ်။နောက်အတန်ကြာတဲ့အခါကြီးမားတဲ့ရဲလိုက်ကြီးတစ်ခုရှေ့ကိုရောက်ခဲ့ကြတယ်။နှစ်တို့ကြီးကငါတို့ဒီမှာညာအိတ်ကြမယ်။ငါအကိုအကြီးဆုံးကဒီကပိုင်ရှင်လေးလို့ပြောပြတယ်။ရဲလိုက်တဲကိုရောက်တဲ့အခါအစီကံတွေရောက်လာပြီးသမီးတွေကိုနွားကြီးရဲ့ကိုပေါ်ကနေခြိချပေးတယ်။ပြီးတော့ရဲလိုက်တဲကိုခေါ်သွားပြီးနွားကြီးကိုတော့စကြက်ထဲလွတ်ထားလိုက်ကြတာပေါ့။သမီးလေးကရဲလိုက်ထဲမှာသူမရဲ့အမအကြီးဆုံးကိုတွေ့ရလို့တိတ်ကူအံ့ဩသွားခဲ့တယ်။သူမတို့ညီအမတွေစုံတွေ့ပြီးတညလုံးစကားတွေပြောကြတယ်။အမျိုးသမီးစေကန်တွေကသမီးတွေကိုအိတ်ခမ်းကြီးကြီးတွေကိုခေါ်ဆောင်သွားပြီးအဝတ်စားတွေလည်းကိုလက်တန်းစင်ပြီးပိုးသားအင်ကြီးတွေဝတ်ဆင်ပေးလိုက်ကြတယ်။နောက်တော့စားကောင်းတောက်ဖွဲတွေကျွေးမွေးပြီးတာနဲ့အိတ်ခမ်းကြီးကိုပြန်ပို့ပေးကြတယ်။သမီးတွေလည်းခဏအကြာနှစ်နှစ်ချက်ချက်အိပ်ပျော်သွားပြီးမနက်အာယုံတမနိုလာတယ်။နောက်တနေ့မနက်ရောက်တော့သမီးတွေကရေမိုးချိုးအဝတ်စားသစ်တွေထပ်လဲလိုက်တယ်။ပြီးတော့ရဲလိုက်ကဝန်ထမ်းတွေကသူမကိုနှင်းစီရောင်ပန်းဒီတလုံးပေးလိုက်တယ်။အမလှုပ်တဲ့သူကသူမကိုဒီပန်းဒီလေးကိုအသေးချာတင်ထားပါ။ဒါကမင်းကိုကူညီပေးပါလိမ့်မယ်လို့ပြောတာပေါ့။နောက်တော့သမီးတွေကမဟူရနှစ်တို့ကြီးရဲ့ကြောပေါ်တထိုင်လိုက်ပြီးနောက်တစ်ချိန်ခရီးဆက်ခဲ့ပြန်တယ်။ခရီးဝဲဝဲရောက်ပြန်တော့သမီးတွေကဖိုက်စားပြီးမူးမေ့ကျင်လာပြန်ရော။ဒီတစ်ချိန်မှလည်းမဟူရနှစ်တို့ကြီးကသူမကိုကျင်နာစွာနဲ့ကျွန်ုပ်ရဲ့ညာဘက်နှရက်ကနေစားစားပါပြီးတော့ဘယ်ဘက်ချမ်းကနေတောက်ပါလို့ပြောတယ်။ဒါဆိုရင်တင်ပြန်လဲလမ်းဆန်းလာပါလိမ့်မယ်လို့ပုံ။မဟူရနှစ်တို့ကြီးပြောတဲ့အတိုင်းလှုပ်လိုက်တော့ပြန်ပြီးတော့လမ်းဆန်းသွားခဲ့တယ်။နောက်တော့အစာဝပြီးပင်မနဲ့အရှိန်နဲ့သမီးတွေလည်းအိမ်မောကြသွားတယ်။သူမအိယာကနဲ့နိုးလာတော့မဲမောင်မီကြေးမြောင်းနေတဲ့တောင်ကြားတနင်္လာကိုရောက်နေမှန်းသိလိုက်ရတယ်။သူမတိတ်ကိုအံ့ဩစရာတစ်ခုနဲ့ကြုံလိုက်ရတယ်။အဲ့ဒါကတော့သူမရှေ့မှာရက်နေတာနွားမဲကြီးမဟုတ်တော့ဘဲငယ်ရွယ်နှုတ်ပြိုတဲ့လူလင်ပြိုတစ်ယောက်ရက်နေတာကိုတွေ့လိုက်ရလို့ပါ။လူလင်ပြိုကအိမ်ရှေ့စံတစ်ယောက်ဖြစ်နေတာတွေ့ရတယ်။တကယ်တော့ကောက်ချစ်စင်းလေတဲ့ဆုံးမကြီးကလူလင်ပြိုကိုပြိုစားလိုက်လို့ခုနှစ်နှစ်ကြာနှစ်တိုးမဲကြီးဘွားနဲ့နေခဲ့ရကြောင်းသမီးတွေကိုပြောပြတယ်။အဲ့ဒီအချိန်အထိခုနှစ်နှစ်တင်းတင်းမပြည့်သေးတာကြောင့်နွားဘွားအသွင်ထဲပဲနေရအောင်မယ်လို့ပြောပြပြီးသမီးတွေရှေ့မှာပဲနှစ်တိုးအသွင်ကိုပြန်ပြောင်းသွားပါလေရော။ခဏအကြာနှစ်တိုးမဲကြီးကသမီးတွေကိုမင်းဟိုကြောက်တုံးနားမှာညင်ညင်လေးသွားထိုင်နေလိုက်။လက်တွေခြေထောက်တွေလုံးဝမလုံနဲ့ကြားလာ။ငါပြန်လာတဲ့ဒီအဲ့ဒီတောက်တုံးနာမှာပဲထိုင်ဆောင်ငါကဤတင်နဲ့တိုက်ခတ်ဖို့သွားရအောင်မယ်တကယ်လို့မင်းကအပြာရောင်ပြောင်းသွားရင်ငါနိုင်တယ်လို့မှတ်ပါမင်းကအနီရောင်ပြောင်းသွားတယ်ဆိုရင်တော့ငါတေးပြီးလို့မှတ်လိုက်တော့ဟေ့မှားစရာရှိရာမှားပြီးရနဲ့နှစ်တို့မဲကြီးလည်းတောင်ကြားကနေချက်ချင်းပျောက်ွယ်သွားပါတော့တယ်တမီတွေကတော့မဟူရနှစ်တို့ကြီးပြောတဲ့အတိုင်းတောက်တုံးနာမှာငြိမ်ငြိမ်လေးနေလိုက်တာပေါ့သူမဟာချုံမောလာပါတဲ့လူလင်းပြိုကိုချစ်ခင်နဲ့တတ်တဲ့စိတ်ဝင်သွားလို့လုံးဝမသေးချင်ပါဘူး။ဒါကြောင့်မှားတဲ့အတိုင်းငြိမ်ငြိမ်လေးနေလိုက်တာပေါ့။သမီးတွေကမိုးမောင်လာတဲ့အထိလူလင်းပြိုမှားတဲ့နေရာမှာနေလိုက်တယ်။ခဏအကြာသူမရဲ့ကိုဘော်ကိုအရင်မဲတစ်ခုကြာရောက်လာခဲ့တယ်။တပင်းကိုလေတိုးတော့တရှိရှိတရှဲရှဲအတန်းတွေမိလာတယ်။နောက်တော့လေတိုက်တာရက်တန်သွားပြီးဆော့ဆော့ကအရင်မဲကြီးလည်းမင်းမိန်ပြောက်ကဲသွားခဲ့တယ်။ပြီးတော့သူမရဲ့တကူလုံးအပြာရောင်တွေထွက်လာတာမြင်လိုက်ရတယ်။ဒါဆိုနှစ်တိုးမဲကြီးတိုက်ပွဲမှာမတည်တော့ဘူးဆိုပြီးသူမကအင်မတန်ကိုပျော်သွားပါတယ်။တမီတွေကခြေထောက်နဲ့မြေကြီးကိုတစ်ချက်ဆောင်းလိုက်ပြီးအားရဝမ်းသာစွာနဲ့လက်ခုပ်တီးလိုက်တယ်။နဟူရနှစ်တိုးကြီးပြန်ရောက်လာတဲ့အခါတမီတွေကိုမတွေ့ရဘဲနဲ့စိတ်ပူသွားတယ်။တကယ်တော့သူမကကြောက်တုံးပေါ်မှာထိုင်မင်းထိုင်နေသေးပါပဲ။အခုဆိုနှစ်တိုးမဲကြီးကိုစောင့်ဆိုင်နေရတာအင်မတန်ညီးငွေပြင်းကြီးလာပါပြီ။သူမကလည်းနှစ်တိုးအတွင်ပြောင်းနေတဲ့လူလင်းမျိုးကိုဗမာသွားချာရမှန်မသိဖြစ်နေပြီပေါ့။ဒီတော့သူမကဟိုဒီလျှောက်သွားရင်လူလင်းမျိုးကိုရှာလိုက်တယ်။နောက်မကြခင်မှာပဲတလင်းကြောက်တောင်ကြီးစီကိုရောက်လာခဲ့တယ်။သမီးတွေကတလင်းကြောက်တောင်ပေါ်ကိုတက်လိုက်တယ်။
ူမတစ်ချိန်တစ်ခါတက်တိုင်းအောက်ကိုပြန်လျှော်ကြရင်နောက်ဆုံးတော့တလင်းကြောင်တောင်ပေါ်တက်ဖို့လက်လျှော့လိုက်တော့တာပေါ့ဒီတော့သူမကစိတ်ပြတ်အားလျှော့စွာနဲ့တောင်ကုန်းအောက်ကိုဆင်းလာခဲ့တယ်။ခဏအကြာသူမကဗပဲဘုံရှိမှရောက်နေမှန်းသိလိုက်ရတယ်။ဗပဲဘုံမှာအဖိုးအိုတယောက်ဖားဖို့ထိုးနေတာတွေ့ရတယ်။ဗပဲဆရာအဖိုးအိုကတမီးတွေကိုကန့်လှန်နေတကယ်လို့သူမကအဖိုးအိုရဲ့ဗပဲဘုံမှာခုနှစ်နှစ်ကြာအမှုထမ်းပေးရင်တန်ဖက်နဲ့တရံလက်ဆောင်ပေးမယ်တဲ့။အဲ့ဒီတန်ဖက်နဲ့ရတာနဲ့သူမကကြောက်တလင်းတောင်ပေါ်ကိုရှောမချပဲတက်နိုင်တော့မှာပေါ့။အဖိုးရဲ့ကန်လန်းချက်အတိုင်းတမီးတွေကအလုတ်ကျွေးပြုတ်လိုက်တာခုနှစ်နှစ်တင်းတင်းပြေးတဲ့ထီပါပဲခုနှစ်နှစ်တောင်းဝင်ထမ်းပြီးတာနဲ့တမီးတွေကတန်ဖက်နဲ့တရံလက်ဆောင်ရခဲ့ပြီးတလင်းကြောက်တောင်းပေါ်အလွယ်တကူတက်လာနိုင်တယ်တောင်းရဲ့တစ်ဖက်ကိုရောက်ပြီးအောက်ကိုပြန်ဆင်းလိုက်တဲ့အခါခန့်လန်းလန်းမှာဖြူဝဲနေတဲ့တဲလုံးကိုတွေ့လိုက်ရတယ်တဲရဲ့အပြင်ဘက်မှာတော့အသက်ကြီးကြီးနဲ့မိန်းမကြီးတယောက်ထိုင်နေတာတွေ့ရတာပေါ့သူမကခဝါတယ်လို့တဲ့ဆုံးမကြီးပါပဲဆုံးမကြီးကသွေးစွန်းနေတဲ့အင်ကြီးတစ်ထဲကိုတဲအပြင်ဘက်မှာလျှော်နေရတွေ့လိုက်ရတယ်။တမီးတွေကလည်းဆုံးမကြီးစီကိုသွားလိုက်ပြီးတ냐လောက်တဲခိုလို့ရမလားလို့မေးတယ်။ဒီရခါဆုံးမကြီးကတမီးတွေကိုညှိနှိုင်းနေ။မင်းဒီသွေးစွန်းနေတဲ့အင်ကြီးကိုလျှော့ဖို့ပေးနိုင်မလား။ပြောင်စင်အောင်လျှော့ပေးရမှာနော်။ဒါကနော်ရိုဝေးအင်ရှိဆိုင်ရဲ့အင်ကြီးပါ။သူ့ရဲ့ဒဏ်ရာကသွေးစွန်းပြီးဖျားနာနေတယ်။တိုက်ပွဲကနှစ်နှစ်ကြီးပြီးကြာခဲ့တာမဟုတ်လား။သူရတဲ့ဒဏ်ရာကဤဒင်းနဲ့တိုက်ခဲ့ကြတာလေငါတို့ကအင်ဒီကိုပို့ပြီးလျှော်လေသွေးစွန်းနာတွေကပို့ပြီးများလာလေပဲတဲ့စုံမကြီးကစကားဆုံးနာနဲ့တမီးတွေလည်းသူ့ရဲ့လုပ်ငန်းကိုစားပါတော့တယ်တမီးတွေကအင်ရှင်ဆန်ရဲ့သွေးစွန်းနေတဲ့အင်ကြီးစားကိုစားပြီးလျှော်လိုက်တာနဲ့အစွန်ကွက်တွေချက်ချင်းပျောက်ကွယ်သွားတယ်အခုတော့အင်ရှင်ဆန်ရဲ့အင်ကြီးကဖြူပွဲတန့်စင်သွားခဲ့ပါပြီစုံမကြီးကသဘောကျပြီးတော့ရီမောလိုက်တယ်သူကအဖြစ်အပျက်ကိုကြွတင်းတည်ထားပြီးပြီမဟုတ်လားအင်ရှိဆန်ရဲ့အင်ကြီးကိုအစွန်အပေးတွေပြောင်းလျှော်ပေးနိုင်တဲ့ဘသူကိုမဆိုအင်ရှိဆန်ကလက်ထပ်မယ်ဆိုတဲ့အဖြစ်မှန်ပေါ့ဒါကြောင့်ကောက်ချစ်စင်းလဲတဲ့ဆုံးမကြီးကသူ့သမီးနဲ့အင်ရှိဆန်ကိုသဘောတူတာကြောင့်သွေးစွန်းတဲ့အင်ကြီးကိုသူ့သမီးလျှော်ပေးတာပါလို့လိန်ပြောဖို့စီစဉ်လိုက်တယ်ဆုံးမကြီးရဲ့သမီးကအင်ရှိဆန်ရဲ့သွေးစွန်းနေတဲ့အင်ကြီးကိုလျှော်ပေးနိုင်တာကြောင့်အင်ရှိဆန်ကသူမကိုလက်ထပ်တော့မယ်ဆိုတဲ့တဲ့ရင်ကပြန်နှံသွားတယ်။ဒီအခါတနာစရာကောင်းတဲ့သမီးတွေကဝမ်းနေပြီးငိုကြွေးရပြန်တာပေါ့။သူမခြေရတဲ့အင်ရှိဆန်လူလင်ကိုလွတ်လွတ်ရတော့မှာမဟုတ်လား။ဒီတော့သူမဘာလုပ်ရင်ကောင်းမလဲလို့စဉ်းစားနေလိုက်တယ်။နောက်တော့မှသူမရဲ့အမပေးလိုက်တဲ့နှင်းကြီးရောင်ပန်းသီးကိုသတိရလိုက်တဲ့ချက်ချင်းပဲသူမကပန်းသီးကိုနှစ်ချမ်းခွဲလိုက်ပြီးအထဲကိုကြည့်လိုက်တော့အထဲကနေရွှေစားတွေထွက်လာတာတွေ့လိုက်ရတယ်။ဒီတော့ရွှေတွေကိုစုံမကြီးရဲ့သမီးတွေ့အောင်ပြလိုက်ပြီဓာရီအလုံးရှင့်အတွက်ပါရှင့်ရဲ့လက်ထပ်ပွဲကိုတရက်လောက်ရှိဆိုင်လိုက်ပါလားဒီနေ့ညတညပဲအင်ရှိဆိုင်ရဲ့ခန်းထဲကိုကျမဝင်သွားပါရစေလို့ပြောလိုက်တယ်သမီးတွေရဲ့အစည်းအဝေးကိုအယုတ်ဆိုးအကြီးတန်သလောက်လောဘကြီးတဲ့စုံမကြီးရဲ့သမီးကသဘောတူလိုက်တယ်ကောင်းပြီလေဒီနေ့ညတော့ဝင်သွားလိုက်ပါတယ်သမီးတွေအခန်းထဲကိုဝင်လိုက်တော့အင်ရှိဆိုင်ကအိတ်ဆက်နေတော့တနာစရာကောင်းတဲ့သမီးတွေကအင်ရှိဆိုင်ရဲ့အိမ်ရာဝေးမှာထိုင်ပြီးတစ်ညလုံးငိုကြွေးနေလိုက်တယ်။ပြီးတော့သူကခံစားချက်တွေကိုတချင်းလုပ်ပြီးတော့ဆိုရင်ခုနှစ်နှစ်ကြာတဲ့အထိကျမရှင်အတွက်အလုပ်လုပ်ခဲ့တယ်။တလင်းကြတောင်ကြီးကိုလည်းရှင်အတွက်ကြိုးစားပြီးတက်ခဲ့တယ်။သွေးစွန်းနေတဲ့ရှင်အင်ကြီးကိုလည်းကျမပြောင်းစင်အောင်လျှော်ပေးခဲ့တယ်။အခုတော့ရှင်ကကျမကိုစကားပြောဖို့တော့နိုးမလာတော့ပါလားတဲ့။သမီးတွေပြောဆိုနေတာတွေကိုအင်ရှိဆိုင်ကမကြဘဲအိမ်မြဲအိမ်နေတာပေါ့။ဒီတော့သူမကအခန်းထဲကနေထွက်ဖို့ပြင်လိုက်တယ်။သူမဘာများဆက်လုပ်နိုင်အောင်မလဲ။နောက်တော့သူမကရွှေရောင်တတော်တီးလေးကိုသတိရလိုက်တယ်။ညရောက်တော့သမီးတွေကအင်ရှိဆန်အိယာဘေးကိုသွားပြီးစောစောကလိုတချင်းစုလိုက်ပြန်နေ။အမျိုးမျိုးအကျဉ်းချင်းစူးစမ်းပေမဲ့အင်ရှိဆန်ကနိုးမလာတော့သမီးတွေလည်းစိတ်တကြနေတာပေါ့။သူမရဲ့ပါဝင်ပေါ်မှာမျက်ရည်တွေစီကျလာခဲ့ပါပြီ။သူမပါပြင်ကကြာလာတဲ့မျက်ရည်ပေါက်တွေကအင်ရှိဆန်ရဲ့ပခုံးပေါ်ကိုကျလို့အင်ရှိဆန်တိတ်ကိုပူလောင်သွားခဲ့တယ်။အဲဒီနောက်ဆုံးအိယာကလူလဲထားပြီးမျက်လုံးပြင်ကြည့်လိုက်တော့အခန်းထဲကနေထွက်သွားတော့မယ်ဟန်ဟဲဟဲပြင်နေတဲ့တမီးတွေကိုတွေ့လိုက်ရတယ်။ဒီတော့ဘာမှပြောနေတဲ့အင်ရှိဆန်ကသူမကိုဖတ်လိုက်တယ်။တမီးတွေကသူမတွေ့ကြုံခဲ့ရသမျှဖြစ်ကြောင်းကုန်စင်ပြောပြတယ်။အခုတော့အခြေအနေမှန်ကိုအင်ရှိဆန်သိနာလဲသွားပြီပေါ့။
အေးမလာတာတော့တီးလိုက်တော့ဇုံမကြီးနဲ့အယောဆိုးကြီးတန်နဲ့သူမရဲ့သမီးတို့နှစ်ယောက်စလုံးအဲ့ဒီနယ်မြေကနေဆက်ချင်းပြောက်ကွဲသွားကြတယ်။နောက်တော့နော်ရီအိမ်ရှိဆိုင်ရဲ့နဲ့သမီးတို့ရဲ့မင်္ဂလာပွဲကိုရဲလိုက်ကြီးမှာကျင်းပလိုက်ကြတယ်။သမီးတွေလည်းသူမချိရတဲ့အိမ်ရှိဆိုင်ကိုလက်ထပ်ခွင့်ရတာကြောင့်အင်မတန်ကိုပျော်ရွှင်ပြီးအိမ်ရှိဆိုင်နဲ့ယာသပန်းနေထိုင်သွားပါတော့တယ်ကွ။ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။